တောင်စီမြို့မှာဖြစ်ပွားခဲ့တဲ့လူနေဦးကိုတိုက်ပြီးထွက်ပြေးခဲ့တဲ့ရှင်တိုင်းမှုကမော်တော်ယာဉ်ကိုတွေ့ရှိခဲ့ပြီးဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့တောင်စီမြို့နယ်ရင်ထင်းရဲတပ်ဖွဲ့ကစုံစမ်းသိရှိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်စီမြို့မှာဒီဇင်ဘာလ3ရက်နေ့ည9:00အချိန်ခန့်က UCT Hotel အနီးမှာဖြစ်ပွားခဲ့တဲ့ရှင်တိုင်းမှုကြောင့်တောင်ကြီးတက္ကသိုလ်ဘူမိဗေဒဌာနကဆရာဦးစိုးမင်းဦးနဲ့သူ့ရဲ့သမီးဖြစ်သူတည်ဆုံခဲ့မှုနဲ့ပတ်သက်ပြီးရင်တိုက်ခါထွက်ပြေးသွားခဲ့တဲ့မော်တော်ယာဉ်ကိုတွေ့ရှိပေမဲ့လည်းပိုင်ရှင်ကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့တောင်စီမြို့နယ်ရင်ထင်းရဲတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါရယ်အဲ့ဒီရင်တိုင်းမှုကြောင့်တောင်ကြီးတက္ကသိုလ်ဘူမိဗေဒဌာနကဆရာဦးစိုးမင်းဦးနဲ့သူ့ရဲ့သမီးဖြစ်သူစတုထရန်ကျောင်းသူဇင်လှိုင်နှင်းတို့သားအဖနှစ်ဦးမှာတည်ဆုံသွားခဲ့တာဖြစ်ပါရယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတောင်ကြီးခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးရဲမြင့်ကအခုထိစုံစမ်းနေတော့မဲရှိသေးပြီးတိုက်တဲ့ကားကိုတော့မိထားတယ်လို့ကြားကပြန်လည်တိုက်ဆိုင်စစ်ဆေးကြည့်ဖို့လိုအပ်နေသေးတယ်လို့ဆိုပါရယ်ရင်တိုင်းမှုကျူးလွန်ခဲ့တဲ့ကားအမျိုးအစားကတော့ Wish အဖြူရောင်ဖြစ်ပြီးလိုင်စင်မဲ့ဖြစ်ကြောင်းနဲ့ရင်တိုင်းမှုဖြစ်ပွားစဉ်မောင်းနှင်ခဲ့သူကိုဆက်လက်လိုက်လံရှာဖွေဖမ်းဆီးလျက်ရှိကြောင်းဖြစ်စဉ်အသေးစိတ်ကိုဆက်လက်စုံစမ်းလျက်ရှိကြောင်းရင်ထင်းရဲတပ်ဖွဲ့ကတာဝန်ရှိသူကပြောပါရယ်ရင်တိုင်းမှုနဲ့ပတ်သက်ပြီးတောင်ကြီးမြို့နယ်ရင်ထင်းရဲတပ်ဖွဲ့ကတာဝန်ရှိသူတဦးကအခုလိုပြောပါရယ်ကားတော့ဒီတိုင်းဖြစ်သားခဲ့တယ်နဲ့တူတယ်ကားတော့သမှုတော်ဘက်မှာလည်းတွေ့တယ်လို့ပြောတယ်ဆန်းနေတော့ပိတ်တော့လိုက်ရှာတော့ရှာတာပဲကျွန်တော်တို့အပေါ်မှာတော့ပတ်ရှာနေလားဒီကောင်ဘယ်ချိန်ပြန်ဆင်းသွားလဲတော့မသိဘူးဒီကောင်ညနေမှပြန်ဆင်းသွားလားမသိဘူးတောင်ကြီးမြို့ဘိုးကျောင်းအောင်ဆန်းလမ်းမကြီးမှာနိုင်လွန်ကတရာလမ်းခင်းလုပ်ငန်းတွေမပြည့်ပြတ်သေးတဲ့အခြေအနေမှာလမ်းတွေကောင်းမွန်လာတဲ့အတွက်ရင်းတွေကစီးကပ်မဲ့မောင်းနှင်နေတာကြောင့်အခုလိုမျိုးရင်တိုက်မှုတွေဖြစ်ပွားလာရတာဖြစ်တယ်လို့မြို့ကန်တွေရဲ့ပြောဆိုမှုတွေလည်းရှိနေတာဖြစ်ပါတယ်